မင်္ဂလာပါခင်ဗျာဘုရားသခင်နဲ့နေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုလိုချင်စေသောတနေ့တလံအစီအစဉ်မှကြိုဆိုပါရစေ။မေလတရသင်တို့သည်ငါ၏နာမကိုအမိပြု၍တစုံတစ်ခုသောစုကိုတောင်းလျင်တောင်းသည့်အတိုင်းငါပြုမည်။ယောဟန်အခန်းကြီး14အငယ်14ဘုရားသခင်သည်ဆုတောင်းချက်များကိုဖြည့်ပေးသည်အကယ်၍ကျွန်ုပ်တို့၌အကန့်အသတ်မရှိသောဉာဏ်ပညာချစ်ချင်းမြတ်တာနှင့်တကူရှိခဲ့လျင်ကျွန်ုပ်တို့ပေးမည့်အတိုင်းဘုရားသခင်ကအတိအကျအပြည့်ပေးပါသည်ဘုရားသခင်သည်တစ်ခါတည်းရန်တွင်ကျွန်ုပ်တို့လိုချင်သောအရာကိုပေးပါသည်တစ်ခါတည်းရန်တွင်သာ၍ကောင်းသောအရာကိုကျွန်ုပ်တို့အားပေးပါသည်သို့သောကျွန်ုပ်တို့လိုအပ်သောအရာများကိုအစဉ်အမြဲပေးပါသည်တစ်ခါတည်းရန်တွင်ကျွန်ုပ်တို့ကိုလင်းမြန်စွာအပြည့်ပေးပြီးတစ်ခါတည်းရန်တွင်မူစိတ်ရှည်စွာဆောင်စားရန်ကျွန်ုပ်တို့ကိုတွင်တင်ပါသည်အမိမတိတဲ့သူတယောက်ကပြောခဲ့သည်မှာအဖဖျားသခင်ကအပြည့်ပေးခဲ့တောင်းတဲ့ဆုများကိုစိတ်အားငယ်ခြင်းသာသမီများရဲ့တောင်းတမှုကိုဝေဒနာစေယုံကြည်ခြင်းဖြင့်စိတ်ငြိမ်သက်လျက်ဖျားကအပြည့်မပေးလဲအစဉ်ကိုးစားယုံကြည်ခဲ့သောဖျားကစကားမပြောဘဲတိတ်ဆိတ်နေသောအခါလဲကိုးစားပါနာမတော်ကချက်ချင်းမြတ်တာခေါ်ဆိုတကယ်သူကျွန်တို့အတွက်အကောင်းဆုံးသောအဖြစ်ပေးမိအစဉ်ကျယ်များလောင်ကျွမ်းတောင်များကွယ်ပြောက်လေဖျားအစစ်အမှန်မှုသူကိုရှာသူလူအများအပေါ်၌ဂတိတော်သည်အစဉ်မြဲတည်၏ဆုတောင်းရန်အတွက်အခြေအနေများရှိပါသည်ဆုတောင်းခြင်းသည်ဘာမှမရေးထားသောချက်လက်မှတ်ကဲ့သို့ဖြစ်ပြီးငါ၏နာမကိုအမိပြု၍ဆိုသည့်အခြေအနေနှင့်ပူးတွဲထားပါသည်တူးချင်းနှင့်ဆိုင်သောဆုတောင်းခြင်းဂတိတော်များကိုဆုတောင်းခြင်းအကြောင်းနှင့်ပတ်သက်သောအခြားချမ်းပိုက်များအတိုင်းစဉ်းစားဆင်ခြင်ရမည်ဖြစ်သည်ဆုတောင်းခြင်းတွင်နှစ်နည်းသောအရာများရှိပါသည်အဘယ်အကြောင်းနှင့်အဘယ်အကြောင်းကြောင့်ဟုသောမေခွန်းပေါင်းစုံကိုမေးဖို့လွယ်ကူပါသည်သို့သောမေခွန်းအများစုကတိဆောက်เสียရမဖြစ်ပါဆုတောင်းခြင်းနှင့်ဆက်နွယ်သည့်နားမလည်နိုင်သောအရာများကိုဖြည့်ရှင်းခြင်းထက်ဆုတောင်းပြီးဖျားသခင်ဖြည့်ရှင်းပြီးရန်စောင့်မျှော်ခြင်းကသာ၍ကောင်းပါသည်အာရှ်ဘစ်ရှော့တမ်ပယ်ပြောတာကိုကျွန်တော်သဘောကျပါသည်ကျွန်ုပ်ဆုတောင်းသောအခါတိုက်ဆိုင်မှုများဖြစ်လာသည်ကျွန်ုပ်ဆုမတောင်းသောအခါဘာမှဖြစ်မလာပါသခင်ယေရှု၏နာမဖြင့်ကျွန်ုပ်တို့ဆုတောင်းသောအခါသခင်ယေရှုသည်ခမည်းတော်ဖျားသခင်ထံကျွန်ုပ်တို့ဆုတောင်းချက်များအတိုင်းတောင်းဆိုပြီးတကယ်သို့ဖြစ်သည်ဤအရာကားဖြင့်ကျွန်ုပ်တို့ဤဆုတောင်းချက်များကိုထူးခြားစေပြီးတကူရှိစေခြင်းဖြစ်သည်ထို့ကြောင့်ကျွန်ုပ်တို့ဆုတောင်းချက်များသည်အရာခတ်သိမ်းကိုတတ်ဆွမ်းနိုင်သောဆုတောင်းချက်များဖြစ်လာသည်ကျွန်ုပ်တို့ကိုယ်တိုင်အနန္တတကူရှင်မဖြစ်နိုင်ပါသို့သောသခင်ယေရှုနာမဖြင့်ဆုတောင်းသောအခါအကန့်အသတ်မရှိသောတကူကိုကျွန်ုပ်တို့စုပ်ကင်ထားပါသည်အကောင်းဆုံးဆုတောင်းချက်သည်အာချီသောအတွင်းလိုအပ်ချက်မှထွက်ပေါ်လာသည်ဆိုလိုသည်မှာကျွန်တို့သည်သခင်ဖျားပေါ်၌မိခိုအားထားလေလေကျွန်တို့ဆုတောင်းခြင်းအသက်တာသည်လည်းထိရောက်လာလေလေဖြစ်သည်ကျွန်တို့ဆုတောင်းသောအခါဓမ္မတာတရားအတိုင်းမဖြစ်နိုင်သောအရာများဖျားသခင်ဖြစ်စေသည်ကိုကျွန်တို့တွေ့ရပါသည်ကျွန်တို့၏အသက်တာသည်တဘာဝထက်လွန်ကဲသောအခြေအနေထဲ၌ရှိနေပြီးတန်ရှင်းသောဝိညာဉ်တော်နှင့်အတူရေဒီယိုလိုင်းမိတ်နေတကယ်သို့ဖြစ်သည်ကျွန်တို့သည်အခြားသောသူများ၏အသက်တာကိုတို့ထီသောအခါဖျားခင်ဘုံတော်အတွေ့အကျိုးသက်ရောက်စေသည်ကျွန်တို့သည်တန်ရှင်းသူတဦးပြောတကယ်သို့ဖြစ်တင်ပါသည်ကျွန်တို့ဆုတောင်းပေးခြင်းဘယ်နှယောက်လိုအပ်တယ်လဲနှင့်ကျွန်တို့အတွေ့ဘယ်နှယောက်ဆုတောင်းပေးနေတယ်လဲဆိုသည့်အရာပေါ်၌ကျွန်တို့၏ဩစာသက်ရောက်မှုကိုတိုင်းတာပါသည်သခင်ယေရှု၏ကျေးဇူးတော်၎င်းဖျားသခင်၏မြတ်တာတော်၎င်းတန်ရှင်သောဝိညာဉ်တော်၏မိခါရတော်၎င်းသင်တို့အပေါင်း၌ရှိစေတည်းအာမင်